သူ့ကိုကျွန်တော်စားတွေ့တဲ့အချိန်လေးကကျွန်တော်ဒီမိန်းမတော်တော်မိုက်တယ်ပေါ့ဆိုအဲ့ဒီမှာကျွန်တော်က sorry အများကြီးရှိတယ်အဲ့ချိန်ကတော့မနှိုးမနှက်လေးလေ20ကျော်ပဲရှိသေးတယ် तू က30ကျော်ရင်ကြွားတယ်အဲ့ဒီကခိုးပြေးဖို့အစီအစဉ်မရှိဘူးတကယ်တမ်းကျတော့ကျွန်တော်တဲ့သူနဲ့ဖုန်းနဲ့ email ပဲရှိတယ်တည်ကြတယ်အရန်စိတ်နာတယ် ABC နဲ့ကိုကာကူလာနဲ့ရောတိုက်ပြီး तू တော်တော်ဝက်ကြီးလို့ကိုးနားလာနေရတာဒီပေါ်အဲ့ဒါကြောင့်လေပေါ့နော်ရေစက်ချတဲ့အခါမှာပေါ့ဟိုရေစက်ခွက်ကိုတစ်ခွက်ပဲထားတာဘာလို့နောက်ဘက်ရေစက်လည်းမစုံချင်တော့ဘူးရေစက်ခွက်တော့တစ်ခွက်ပဲထားတာဘယ်လိုမဟုတ်တော့ဘူးပြောနေတိကျလားအရန်စိတ်နာတယ် ABC နဲ့ကိုကာကူလာနဲ့ရောတိုက်ပြီးအဲ့မှာကိုကနောက်နေ့ရှိုးပွဲတွေလက်ခံတာရှိရလေဘာလို့မစ္စတာဘရိုင်နဲ့မဆူကပလန်ဘီမှာမဆူအဲ့မှာမော်ဒယ်လုပ်တဲ့အချိန်ပေါ့အဲ့မှာနောက်နေ့ကဝက်ဒင်ရှိုးပွဲတွေလည်းရှိနေတယ်အဲ့ရှိနေတော့ဘောနော်အဲ့နေရာ stage show တခုပေါ့ကိုရဲ့ငွေတငွေရေလေးပွဲရေလေးပွဲ make up ဆရာမလည်းဖြစ်တယ်ပေါ့နော်ကိုရဲ့ပေါ့မမီကနေပြီးတော့အတူပွဲလေးရှိတယ်လိုက်ခဲ့ဆိုပြီးတော့အဲ့နဲ့သွားရေးတူရိမပေါ့ခေါ်တာအဲ့လေးအတူအတူရိမမကိုမောင်းနေပြီးတော့ငါပွဲတူရိမပေါ့လည်းကျန်တာလည်းရေချင်းမတက်ကတော့မှာတငွေချင်းလေးအဲ့တော့ရရင်နေတယ်ကိုရဲ့ make up တမားဖြစ်နေတော့အတူတငွေချင်းတွေရောက်တွေ့လိုက်တော့အဲ့မှာတိုင်ပတ်ကောအဲ့ဒါပဲနဲ့အာမလေးတဲ့အေးဟိုတောက်ဆိုရင်းနဲ့အာနဲ့ ABC ကိုပါကိုယ်မင်းရမင်းနေခင်းနေရငါမင်းဖျားသွားမယ်နဲ့လိုက်ခဲ့ပေးတယ်ဆိုတော့ငါလိုက်ခဲ့ပေးတာအဲ့ဒီကခိုးပြေးဖို့အစီအစဉ်မရှိဘူးတကယ်တမ်းကျတော့ကျွန်တော်တဲ့သူနဲ့ဖုန်းနဲ့ email ပဲရှိရအာဘောချစ်သူဖြစ်နေပြီပေါ့နော်ချစ်သူရလို့လည်းမဟုတ်ပါဘူးဘယ်လိုခေါ်လဲမဖြစ်ပါဘူးအဲ့ဒါဘယ်လိုလဲမသိဘူးအကောင်းရောက်မှအေးစတော့ email ပြီတရိကာကတော့အဲ့ဒါပြီးတော့ပြန်ညီမလေးဒီဘာလို့မပြောပြရသေးဘူးညီမလေးပါခိုင်းခိုင်းကိုကြီးလုတ်ပြစေဆိုတော့ဘောနော်အဲ့လိုကျွန်တော်ဂျေဘောင်းမိတထင်နဲ့လိန်သွားတာတကယ်ပြောဂျေဘောင်းမိတထင်နဲ့လိန်လာဟိုဖျားသွားပဲဆိုတော့အဲ့တော့အင်ကြီးကအပေါ်အစိမ်းရောင်လေးနဲ့ပြီးတော့အောက်ကဂျေဘောင်းမိဝဲလာအာဒီစော်လေးဒီစော်လို့ဟိုသူ့ show တွေကျွန်တော်တော်တော်ကြည့်ရအောင်ပြီးတော့ကျွန်တော်ဤတော့ဒီစော်ကအရက်ကတော့ငါ့ရဲ့မိုက်တယ်ဗောငါလောက်ရှိတယ်ဗောပြီးတော့ဟိုတော်တော်မိုက်တယ်ဆိုတော့အဲ့နဲ့ကျွန်တော်ဤတယ်ဗောလေဤဤနဲ့သူနဲ့ခုနကအဲ့တော့ဖုန်းတလုံး35သိန်းလေးတန်တဲ့အချိန်လေးအဲ့မှာ iPhone နဲ့ ਈ ရတာကိုကသူ့အဲ့တော့သူကလည်းကိုယ်နည်းနည်းလေးတော့ဟိုပါဖြစ်တော့ဘာခိုင်းကောင်းလို့ပါအဲ့ဒါခြေစုချစ်သွားဟဲ့မဟုတ်ဘူးချစ်သွားတာကိုကချစ်သွားတာအဲဒီစော်တော့မိုက်တယ်ဗောဆိုတော့ ਈ ရတဲ့မှာပဲချက်ချင်းနေနေတော့ ਈ ပြီးတော့ ਈ ပြီးတော့ဟိုပေါ့မခိုးပြေးခင်လေးမှာတော့သူကိုယ်အဖြစ်ပြီးတာဗောအဲ့အညာအဲသူနဲ့အဲ့အတူတူတောက်ကြရဲ့အဲ့ဟိုဘာသူအေးဆေးလေးသွားပြရမှာအဲ့လည်းကအေးရှေ့ကိုသူကဖြတ်တယ်အဲ့တချစ်သက်ဆိုတယ်ကျွန်တော်တချစ်သက်ဆိုတော့သူလဲလိုက်လာပြီးတော့ပြန်လဲပြန်ရောသူ့အမေကဒုတ်ကြီးနဲ့စောင့်နေတယ်ကျွန်မအဲ့အဲ့မတိုင်ခင်လမ်းပေါ်မှာဗောအဲ့တက္ကစီအဲ့တော့ကျွန်တော်ကားမစီးနိုင်ဘူးအဲ့တက္ကစီကားပေါ်မှာဟိုမင်းကိုကိုရင်ချက်တာအဲ့လိုဆိုဘေးကိုချက်လာဆိုတော့အင်းနဲ့ဆိုအဲ့ဆိုအဝါပေးလို့ဆိုအဲသူပါလိထိုးပြတော့ရှစ်ဆန်နေလိုက်အဲမမမပြောအာအာပြီးတော့ပြန်တော့သူ့အမေကဒုတ်ကြီးနဲ့စောင့်နေတော့အဲ့လေသူ့အိမ်ရှိကိုကျွန်တော်ကားရက်ပေးတာပဲအဲ့ဒါဥမဟုတ်တယ်မနေ့ကျရင်ထရိုင်တာမှာအဲ့တော့ထရိုင်တာမှာအဲ့ရှိုးဝဲရှိရအာမမေကရိုက်လို့ရှိရင်လည်းနေရာမရှောင်းဆိုတော့အတူတွေဝဲရမယ်ဆိုရင်ဒီခြေစလုံးတွေပါတော့ပေါ့အဲ့လိုမျိုးအချိုးတွေနဲ့ဆိုအဆင်မပြေဘူးလေဆိုတော့အဲ့ဆိုရင်ကိုကတော့လိုက်မလားလို့ဆိုတော့တက်လုံးတော့လက်တွဲရဲလားလို့ကမေးလိုက်တာဆိုတော့ခေါ်ရဲလားတဲ့သူကလည်းမေးခေါ်ရဲတာပေါ့လို့မေးတာငါဘောကတက်လုံးနေမယ်ဆိုရင်ပြီးရောဆိုတော့အေးအဲ့ဆိုလိုက်အမူးပြေတော့ပြန်မယ်လဲဆိုတော့အဲ့မှာကခုံချမယ်လို့ကအဲ့မှာဘွားသွားပါအဲ့အဲ့ပြီးသူ့ဖေကသူ့ဖေကမကောင်းပါဘူးသူ့ဖေကကျောင်းသားဟိုတယ်မန်နေဂျာလေးအဲ့ခိုးပြေးပြီးတော့နောက်နေ့မနေ့ကျတော့ကျွန်တော်နဲ့ရင်းနေတာဟိုသူ့ဖေနဲ့ကျွန်တော်တတ်ဖို့စားပဲအရင်တော့အဲ့တော့ဆိုတော့ရောက်ဟွာလို့ရောက်မှရေးလို့ခင်ဗျားသမီးကျွန်တော်ခိုးသွားဆိုဟဲ့မင်းငါလာနောက်နေတယ်ငါသမီးညာတကယ်ပြောက်သွားတာလေမဟုတ်ဘူးတကယ်ကျွန်တော်ခိုးသွားတာအဲ့လိုကျွန်တော်တက်တက်လုံးတိတိပိုင်းတက်တက်ဆုံးကျွန်တော်ပေါင်းမယ်ဆိုတော့ဟဲ့လာနောက်နေတဲ့သတောင်းသားလေးတွေဘာမင်းနောက်တယ်ဆိုတာကျန်တဲ့ကိစ္စပဲကောင်းတယ်တဲ့ဒါမကမိဘတယောက်နေနဲ့စိတ်တအားပူနေတယ်ညတကြလုံးကသမီးလည်းပြောင်းနေပေါ့ဆိုတော့မဟုတ်ဘူးဦးအတွင်းတကယ်ပါကျွန်တော်တေးတယ်မင်းတို့ကောင်းပြောကသမီးကိုတေးတယ်မတန်းဆုံးပေါ့ပဲဆိုငါဘလို့ယုံအားတဲ့အဲအားဆိုလဲကွာတဲ့မင်းတကယ်မှန်ရင်တဲ့ငါ6တောင်း6တောင်းဟိုတယ်ကိုလာခဲ့မင်းဟန်နီမွန်းလိုက်ခဲ့ဆိုပြီးတော့အဲနဲ့အဲလင်မယားနဲ့အဲသူ့အဖေရှိတဲ့ချောင်းတာဦးဟိုတယ်ကိုသွားတော့အဲ့ကအလင်ကကိုဝင်ရလာတာဇာလာကသူ့ကိုကျွန်တော်စားတွေ့တဲ့အချိန်လေးကကျွန်တော်ဒီမိန်းမတော်တော်မိုက်တယ်ပေါ့
ဆိုအဲ့ဒီမှာကျွန်တော်က sorry အများကြီးရှိတယ်ဒါပေမဲ့ဒီဆော့လို့ခါလေသူနဲ့ဖုန်းနဲ့ပြောပြရင်လည်းဒီဆော့ကကျွန်နဲ့ sorry ကျွန်တော်ကောင်မလေးတော်တော်များများကြတော့လေအဲ့တော့ဒါအမှန်တမ်းပြောရင်ကျွန်တော်ကမနှိုးမနှက်လေးလေ20ကျော်ပဲရှိသေးတယ် तू က30ကျော်ရင်ကျော်တယ်ကျွန်တော်ပြောရင်ကျွန်တော်ကိုအကုန်လိုလိုက်ကြဟုတ်ပါပေါ့ကျွန်တော်ကောင်မလေးတွေကလေကျွန်တော်ဘာဖြစ်ချင်လဲဖြစ်ချင်တာအကုန်လိုက်လုပ်ပြီးအဲ့ဒီမှာကျွန်တော်ပါလို့ဆိုတော့ကျွန်တော်အဲ့ဒါမပြောသူနဲ့ကြတော့ကျွန်တော်ကသူက control လုပ်နိုင်တယ်ဒါမလို့ရအောင်ဒါမဖြစ်ရအောင်ဒါဖြစ်ရမယ်လို့သူတို့ဒီဘော7နှစ်လောက်ကြာတဲ့ခါကျတော့သူတို့ဖြတ်သန်းရတဲ့ဘဝနဲ့ကျွန်တော်တို့ဖြတ်သန်းရတဲ့ဘဝနဲ့နည်းနည်းကွာပါတော့နော်အဲ့တော့ကျွန်တော်သူ့ကိုကြိုက်တယ်ဒီမိန်းမကငါယူရင်ငါမသိဘူးမဟုတ်ရင်ဒီပြင်မိန်းမကငါယူရင်စောစောစီးငါသိမှာဘာလို့ငါလုချင်တာလုရင်သူတို့ကအလိုလိုက်မှာပဲအလိုလိုက်ရင်အဲ့ကွာတိုက်ပေါ်ကခုံချမယ်မင်းမယူတဲ့ချိန်ရဆိုလေတကယ်လွတ်ပေးလိုက်တယ်သိလားဒီလောက်ဒုက္ခဒီလောက်ဒုက္ခခံရမှာသူ့ကိုရွေးချယ်လိုက်တာပေါ့နော်ရွေးချယ်လိုက်တော့အဲ့နေ့ကွာအဲ့ကွာကြောက်တတ်တယ်လေသိရမှာတိုက်ကြီးမှာရှစ်လွားကြီးမှာတန်လိုင်းဟာတကယ်တော့နောက်ကွာဂျင်းထုတ်ခံလိုက်ရတာအောက်မှာဆန်းရှိတ်ရှိတယ်ဆန်းရှိတ်ပေါ်မှာတက်ရက်ပြီးတော့သူ ID နေလောက်တာအဲ့လုံးနဲ့သွားဆိုပြီးတော့လွတ်လိုက်ပြီးပြီကိုမွားကြီးကမဟုတ်မဟုတ်ခိုးပြေးပြီခိုးပြေးပြီကွာပြန်တော့နိုင်လို့တော့အိမ်ပြန်မယ်လို့အိမ်ပြန်မယ်လို့လို့အမေရိုက်တာပဲခံတော့မယ်အိမ်ပြန်တော့မယ်ဆိုတော့အဲ့မှာနေမငါ့ကိုမယူနေငါ့ကိုထားခဲ့ရင်တော့ငါဒီဘဝနဲ့ခုံချမယ်ဆိုအဲ့အိုက်တင်လုံးလိုက်တော့ရှစ်လွားတိုက်ပေါ်ရတယ်ကိုယ်ရပြန်တက်လာပါလို့သူတော်တော်ဝိတ်ကြီးလို့ကိုးနားလာနေရတာဒီဘဝအဲ့ဒါကြောင့်လေပေါ့နော်ရေဆက်ချတဲ့အခါမှာပေါ့ဟိုရေဆက်ခွက်ကိုတစ်ခွက်ပဲထားတာဘာလို့သူ့ပဲပြေးစားဘာလို့ကိုကနောက်ဘွားကတော်ပြီဒီဘွားဒီခန္ဓာကိုကအပေသွားမဲ့တော့လေအေးစေးပဲဒီလိုကျိုးတော့ကိုကပြတော့မယ်ဆိုတော့တဲ့မလားအဲ့တော့ဟိုရေဆက်ကိုနောက်ဘွားရေဆက်လည်းမဆုံးကျင်တော့ဘူးရေဆက်ခွက်တော့တစ်ခွက်ပဲထားတာဘာလို့မဟုတ်တော့ဘူးပြောနေအဓိကကလည်းဆိုတော့ဒီလိုသူနဲ့ကိုနဲ့ဆိုရင်ဆယ်နှစ်กว่าတယ်ကွာတဲ့လားဆယ်နှစ်กว่าတယ်ဘာလို့ကိုဆိုလဲအရင်တော့ကိုလူမျိုးဘွားတော့ကိုကိုကြွားပြောတာမဟုတ် sorry အများကြီးလေဒါပေမဲ့ရေးလေဘောနော်ရေးစားရအများကြီးထားခဲ့ဒါပေမဲ့ तू နဲ့ကြမှာတိုက်တိုက်ဆက်ဆက်ငယ်ကွက်ချွေသွားခဲ့အဲဒီလိုပဲ तू လည်းအဲ့လိုပဲ तू ကလည်းကိုနဲ့မတိုက်ခဲ့ပါဆက်ပြန်ချတာလည်းပဲရမ်းပိုက်တယ်ပဲရှိတယ်ဒါပေမဲ့ကိုလိုအနုပညာသမားတော့မဖြစ်သေးဘူးအဲ့တော့အဲ့ဟိုဘောပေါ့ဆောက်လေးကိုဘာမှအမခံရမရှိရလို့တရားကို तू ကဖုတ်ခနဲ့ကျွေလာခဲ့ဒါကဒါရှေးအတိတ်ကံကိုကပါလာခဲ့ပြီးသားနဖူးမှာရေးပြီးသားစာဘလို့မဆောင်ရလို့မရဟုတ်လားဟိုကိုယ့်ရဲ့ဆောက်ဝိုင်းညာတစ်ချမ်းက तू ကဖြစ်နေတာဟုတ်တယ်မလားကိုယ်လည်းဆောက်ဝိုင်းညာနေလိုက်ရှာတာပဲဟိုသိတယ်ဗလားဆက်လုံးတစ်လုံးစီ360ဒီဂရီရှိရဆိုကိုယ်က180ဒီဂရီအဲ့မှာကိုယ်လည်းသူများနဲ့တော်လားတော်လားဆိုပြီးတော့အဲ့လိုမျိုးလူကန်ဆိုးတဲ့ဆောက်ဝိုင်းညာကျမဖြစ်လူဘူးလူမျိုးဘွားမှာအဲ့ဆောက်ဝိုင်းညာနေကျွန်တော်လိုက်တိုင်းတာသိလားဒါပေမဲ့တချို့ကတွေကတော်မလို့လို့မတော်မလို့လို့နဲ့တစ်ခါကျတော့360မဖြစ်ဘူးအဲ့တော့သူနဲ့ကမှခွက်ခနဲ့ဖြစ်သွားတာအဲဝီချွေအဲ့တော့ဝီချွေတော့ဝီချွေဝီချွေအဲ့တော့နောက်ဘောကလည်းပါမှာပဲဒါအတင်းဟာ no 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 ရေစားချတီဖြစ်စေမချတီဖြစ်စေသူကဝီချွေရတော့သူပေါ့တန်းတရားမလွတ်မချင်းသူကကိုဒံကိုသူခါကိုခံရမယ်ဟိုစားတတ်ပါဒါပဲနောက်ဘောကရေစားဆောင်နေတယ်ဟောကိုကတော့အမြဲတမ်းပဲဝက်ခံမယ်ပါလို့ဟုတ်ကိုကတော့တန်းတန်းတန်းကွာတော့ဒီစက်စုံချင်းမစုံချင်းရတော့ကွာတော့ဒီဘွားမှာရှိတဲ့ဝိကျွေးကိုဒီဘွားမှာပဲကြေအောင်ဆက်နေတာပေါ့နော်ကြေအောင်ဆက်သွားမယ်ပေါ့နော်နေမန်သွားလိုက်တော့နေမန်ထီချောင်းသွားရင်တော့ကြည့်တယ်နော်နောက်ဘွားတွေရှိနေသမျှတော့ကြည်လင်ရဘွားဘွားတိုင်းမှာမင်းသားမှာကိုရှိနေမယ်ဒါမဟုတ်တာမဟုတ်တာကျေးဇူးတင်ပါတယ်လို့